မင်္ဂလာပါကလေးတို့ရေကလေးတို့အတွက်လက်တဲရန်ကုန်မီဒီယာခရုကနေအိမ်မှာရှိတဲ့ပစ္စည်းလေးတွေနဲ့လက်တွေလုံဆောင်ကြည့်လို့ရမယ်ပျော်ရှင်စရာသိပ္ပံကဘာဆိုတဲ့အစီအစဉ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးတွေအတိုင်းလက်တွေလုံဆောင်ကြည့်မယ်ဆိုရင်တော့ကလေးတို့ရဲ့အုတ်ထင်းသူလူကြီးမိဘတွေကိုခွင့်တောင်းဖို့တော့လိုမယ်နော်နောက်ထပ်အသစ်တင်မဲ့ဗီဒီယိုတွေကိုသိရှိနိုင်ရန်လက်တဲရန်ကုန်မီဒီယာ group channel လေးကိုလည်း subscribe လုပ်ထားပြီးဖို့မမေ့နဲ့နော်စကိတ်စီးတဲ့ရေစက်မဆောက်သောမျက်နှာပြင်နဲ့ရေလုံမျက်နှာပြင်ကလေးတို့အပြင်မထွက်နိုင်တဲ့မိုးသည်နေ့တွေမှာကလေးတို့ဘာလုပ်နိုင်ပါသလဲရင်းဆက်ကလေးတွေကိုစကိတ်စီးခိုင်းနိုင်တယ်လိုအပ်တဲ့ပစ္စည်းတွေကရေလုံအဝတ်စားအရွယ်မတူတဲ့စားအုပ်လေးအုပ်လေးအုပ်ထက်လည်းပိုနိုင်ပါတယ်လက်ဖက်ရည်ပကံများအစင်းတဲ့ရေလုံအဝတ်စားဟာချောမွေနေရမယ်ကလေးတို့အနေနဲ့တင့်တော်တဲ့ရေလုံစားမရဘူးဆိုရင်စက်ကူတရွက်ယူပြီးခဲသားပွားပွားခဲတံနဲ့စက်ကူရွက်ပေါ်ပို့ရပါမယ် 3B 4B ခဲတံဆိုကောင်းပါတယ်အစစ်နဲ့စားအုပ်တွေကိုအနောက်ကိုအပေါ်ဘက်ထားပြီးထောင်ရမယ်အမြင့်ဆုံးကနေအနိုင်ဆုံးအထိကြီးစင်ငယ်လိုက်ထောင်ရမယ်အစစ်သုံးရေလုံစားကိုစားအုပ်တွေအားလုံးပေါ်ငုံမိအောင်တင်ထားရမှာဖြစ်ပါတယ်။စားအုပ်တစ်ခုနဲ့တစ်ခုကြားကမျက်နှာပြင်မဆောက်မှုဟာစားအုပ်တစ်အုပ်ပေါ်ကကျလာတဲ့ရေစက်ကိုအခြားစားအုပ်အနောက်ထိပ်ထိပ်တက်နိုင်လောက်အောင်မဆောက်ရမယ်။အစဉ်လေးလက်ဖက်ရည်ပကံများကိုရေထည့်ပြီးစားအုပ်တန်းရဲ့အနိုင်ဆုံးစားအုပ်ဘက်မှထားရမယ်။အစဉ်ငါရေစက်တစ်စက်ကိုစားအုပ်တန်းရဲ့အစဖြစ်တဲ့အနိုင်ဆုံးစားအုပ်ပေါ်ကိုဇွန်းနဲ့ခတ်ပြီးချပေးရမယ်ရေစက်ကျသွားတာကိုကြည့်ပါဦးရေစက်အရွယ်မျိုးစုံကိုချကြည့်ပါကြီးမားတဲ့ရေစက်ကဒင်းငယ်တဲ့ရေစက်ထက်ပိုမြန်ပါသလားဒါကြောင့်ဒီလိုဖြစ်တယ်ဒါဟာယူပဗေဒသဘောပါပဲရေလုံမျက်နှာပြင်ပေါ်မှာရေတွေဟာအကောင်းဆုံးပူပေါင်းစုစည်းနိုင်ပြီးတော့စင်ကြယ်လျှောမျက်နှာပြင်ပေါ်မှာလျှောစင်းသွားနိုင်စွမ်းရှိပါတယ်တကယ်လို့ကလေးတို့ဟာမဆောက်တဲ့စင်ကြယ်လျှောကနေပြေးဆင်းတယ်ဆိုရင်အောက်ခြေမှာရက်ဖို့ကဘလောက်ခက်တယ်ဆိုတာကလေးတို့သတိထားမိလိမ့်မယ်ရေစက်ကလေးတွေဟာလည်းဒီနည်းပါပဲလုံလောက်အောင်မဆောက်တဲ့တောင်ဆင်းစင်ကြယ်လျှောမှာဆင်းခဲ့တဲ့အားဟာမဆောက်တဲ့တောင်ကုန်းပေါ်ကိုပြန်တက်သွားဖို့စွမ်းအင်တွေထွက်ပေါ်လာပါတယ်နောက်ထပ်လည်းပျော်ရှင်စရာသိပ္ပံကဘာအစီအစဉ်လေးတွေတင်ဆက်ပေးအောင်ပါမို့လက်ထဲရန်ကုန်မီဒီယာ group channel လေးကိုလည်း subscribe လုပ်ထားပြီးဖို့မမေ့နဲ့နော်